မင်္ဂလာပါရှင်2022ခုနှစ်အောက်တိုဘာလ22ရက်နေ့မှ28ရက်နေ့အထိမြန်မာတက္ကသိုလ်1383ခုနှစ်သတင်းချိုလိုက်ပြီးကျော်2ရက်နေ့မှ10ရက်နေ့အတွင်းဖြစ်ပေါ်နိုင်တဲ့စိုက်ပျိုးမှုလေဝသခန့်မှန်းချက်များကိုနေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုအစည်းအဝေးမှာထုတ်ပြန်ကြေညာပါမယ်ရှင်မင်္ဂလာပင်လယ်အခြေအနေကတော့ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်တို့မှာလေပြင်းနဲ့ရောင်ဝန်းတစ်ကြိမ်ဖြစ်ပေါ်နိုင်ပါတယ်ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်တို့မှာတိမ်တဲ့မှာတိမ်ထူထန်နိုင်ပါတယ်။မိုးရွာသွန်းနိုင်မှုအခြေအနေခံမှန်းချက်များအနေနဲ့ကတော့ချင်းမြင့်နဲ့ရခိုင်မြင့်နဲ့မကွေးတိုင်းဒေသကြီးတို့မှာနေရာကွက်ကြားမှာနေရာကျကျနဲ့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရှမ်းပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္လာတိုင်းဒေသကြီးတို့မှာနေရာစိတ်ဆဲမိုးထစ်ကြောင်းရွာပါမယ်။အမြင့်ဆုံးပူဇော်ခြင်းနဲ့ခံမှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီးအရှေ့ပိုင်း၊အနောက်ပိုင်း၊ရန်ကုန်တိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊ကချင်ပြည်နယ်၊ရခိုင်ပြည်နယ်၊ကယင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ97ဒီဂရီဖာရင်ဟိုက်မှာ99ဒီဂရီဖာရင်ဟိုက်အတွင်းပဲခူးတိုင်းဒေသကြီးတောင်ပိုင်းတနင်္သာရီတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းနဲ့ကယားပြည်နယ်တို့မှာ87ဒီဂရီဖာရင်ဟိုက်မှာ90ဒီဂရီဖာရင်ဟိုက်အတွင်းနဲ့ရှမ်းပြည်နယ်တောင်ပိုင်းနဲ့ချင်းပြည်နယ်တို့မှာ80ဒီဂရီဖာရင်ဟိုက်မှာ80ဒီဂရီဖာရင်ဟိုက်အတွင်းရှိနိုင်ပါတယ်။အနိုင်ဆုံးပူချိန်ခြင်းနဲ့ခမန်းချက်များအနေနဲ့ကတော့ချင်းပြည်နယ်မှာ55ဒီဂရီဖာရင်ဟိုက်မှာ60ဒီဂရီဖာရင်ဟိုက်အတွင်းရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာ67ဒီဂရီဖာရင်ဟိုက်မှာ87ဒီဂရီဖာရင်ဟိုက်အတွင်းနဲ့စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးကချင်ပြည်နယ်ရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ82ဒီဂရီဖာရင်ဟိုက်မှာ82ဒီဂရီဖာရင်ဟိုက်အတွင်းရှိနိုင်ပါတယ်လေရုဆိုတိုင်းစာချင်းနဲ့ခမန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအထက်ပိုင်းမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်းတို့မှာ82ရာခိုင်နှုန်းမှာ82ရာခိုင်နှုန်းအတွင်းနဲ့ကျန်တိုင်းဒေသကြီးနဲ့ပြည်နယ်များမှာ83ရာခိုင်နှုန်းမှာ93ရာခိုင်နှုန်းအတွင်းရှိနိုင်ပါတယ်။ပင်ငွေရင်ငွေပြောင်းလဲချင်းနဲ့ခမန်းချက်များအနေနဲ့ကတော့ချင်းပြည်နယ်ရှမ်းပြည်နယ်ကယားပြည်နယ်ပဲခူးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ30မီလီမီတာမှ20မီလီမီတာအတွင်းနဲ့ကျန်တိုင်းဒေသကြီးနဲ့ပြည်နယ်များမှာ27မီလီမီတာမှ31မီလီမီတာအတွင်းရှိနိုင်ပါတယ်။မြေစီလောင်းရင်ချင်းနဲ့ခမန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်နဲ့စကိုင်းတိုင်းဒေသကြီးထပ်ပိုင်းတို့မှာ6တွေ့ချင်းနဲ့စကိုင်းတိုင်းဒေသကြီးအောက်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းတို့မှာဆွဆွချင်းနေနဲ့ကျန်တိုင်းဒေသကြီးနဲ့ပြည်နယ်များမှာပြည့်ဝအခြေအနေမှာရှိနိုင်ပါတယ်။စိုက်ပျိုးမှုလေဝသအခြေအနေခမန်းချက်များကိုကြည့်ရှုနေကြတဲ့မိဘပြည်သူပေါင်းကိုယ်စိတ်နှပြကျန်းမာချမ်းသာကြပါစေရှင်။